နစ်မှာနေဆက်ကဒေါ်နိုကူကရင်နေစစ်ပေးဆောင်စခန်းမှာရိတ်ခါပြက်လက်နေတယ်လို့စစ်ပေးဆောင်တွေကပြောပါတယ်။စစ်ပေးဆောင်ဦးရီတိုးများလာတာအလူရှင်တွေနေပါတွားတာတွေအပါအဝင်ထိုင်းအစိုးရကလည်းရိတ်ခါတည်ယူနေတဲ့လမ်းကြောင်းကိုပိတ်ထားတဲ့အတွက်ရိတ်ခါပြက်လက်တာရိတ်ခါမလုံလောက်တာတွေနဲ့ကြုံတွေ့နေရတာဖြစ်တယ်လို့ဒေါ်နိုကူစစ်ပေးဆောင်စခန်းအုပ်ချုပ်ရေးကော်မတီကိုတော်မူနော်မူစီးကပြောပါတယ်။ဒီနောက်ထမ17ခုနှစ်မှာကြတော့ကျမတို့လူဦးရေကအများလာတယ်တွေ့ကြမလို့ကျမတို့ကလာတာရဲ့လုံလို့အရင်တနည်းအားလို့မျိုးဆန်ထုံးလို့မရတော့ဘူးနော်လမ်းလည်းပိတ်ထားတော့ရိတ်ခါလာတာလည်းခက်ခဲတော့ဘူးနော်အာဒီရိတ်ခါလာတာကဒီရိတ်ခါကအရင်လူဦးရေပေါ်မကန့်ညီတော့ဘူးနော်လူရေလည်းများတယ်ရိတ်ခါလည်းလာတာတော့နည်းတယ်စစ်အာဏာသိမ်းပြီးတဲ့နောက်ကီအန်ဒီပီနယ်ထဲမှာတိုက်ပွဲတွေစတင်ဖြစ်ပွားချိန်ကဒေါ်နုကူစစ်ပေးဆောင်စခန်းကိုထွက်ပြေးတိမ်းရှောင်လာတဲ့လူဦးရေ2000ကျော်တာရှိနေရာကနေ2023ခုနှစ်မှာတော့စစ်ပေးဆောင်ဦးရေ9000နီးပါးအထိရောက်ရှိလာတယ်လို့ပြောပါတယ်။လူဦးရေများလာပြီးရိတ်ခါပြက်လက်မှုတွေရှိနေတာကြောင့်ကူညီထောက်ပံ့နေတဲ့အဖွဲ့အစည်းတွေဘက်ကလည်းဒီထက်ပိုပြီးကူညီပေးဖို့တောင်းဆိုသလိုထိုင်းဘက်ကလည်းရိတ်ခါတည်ယူနိုင်ဖို့လမ်းဖွင့်ပေးဖို့တောင်းဆိုတယ်လို့ဒေါ်နုကူစစ်ပေးဆောင်စခန်းအုပ်ချုပ်ရေးကော်မတီရုံးစီမံရေးမှူးခွန်ရောဘက်ကပြောပါတယ်ကျွန်တော်အနေကကြတော့သူတို့ကဘောနော်ဒီထိုင်းအစိုးရတွေကိုကျွန်တော်တို့ဟိုဒီစစ်ဆောင်အတွက်အောင်နော်လမ်းတွေဟိုဖွင့်ပေးဖို့ကျွန်တော်တို့ကဟိုဘယ်အချိန်နေဘယ်အချိန်ခါမှမဆိုကျွန်တော်တို့ကဟိုရိခါတွေကိုလွတ်လွတ်လပ်လပ်တည်ခွင့်အောင်နော်ပြီးတော့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလွတ်လွတ်လပ်လပ်ဝင်လာစေချင်တယ်ဟုတ်ကဲ့အဲ့ဒါလေးကိုသူတို့အကူအညီတောင်းချင်တယ်အောင်ပါရိတ်ခါအခက်ခဲအပြင်မိုးကအိမ်တာခွက်ချက်ပြုတ်ဖို့အတွက်အိုးခွက်ပကံစားတဲ့အတုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ဆိုပါရယ်ရိတ်ခါနဲ့တခြားအတုံးဆောင်ပစ္စည်းတွေကိုအကူအညီပေးဖို့တောင်းဆိုသလိုလူထုတွေကိုဥတီတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လှုပ်ရက်ကိုဟန့်တာပေးဖို့လည်းနိုင်ငံတကာကိုတောင်းဆိုနေတယ်လို့ခရော့ဘတ်ကပြောပါရယ်ကျွန်တော်အနေနဲ့ဒီစခန်းတစ်ခုလုံးတမကအောင်နော်ကျွန်တော်တို့မြန်မာပြည်တစ်ပြည်နဲ့အနေထားကိုကျွန်တော်တို့မြန်မာပြည်တပြည်လုံးမှာရှိတဲ့ဒီစစ်ဆောင်နေရတဲ့ပြည်သူတွေကိုအကူအညီတောင်းဆိုရှင်တယ်သူတို့ကိုဒီနေရာတိုင်းမှာလူအပ်တော့အောင်စစ်ဆောင်တိုင်းမှာရွာတိုင်းမှာအကူအညီလဲလူအပ်တယ်လို့ကျွန်တော်တို့ငင်းချရေးမမြန်ရဖို့သူတို့ကိုအကူအညီတောင်းချင်တာကဒီစစ်ကောင်စီကိုပိတ်ပိန်ဖို့အောင်နော်သူတို့ရဲ့လောက်ရတဲ့ကူဟန့်တာပေးဖို့နိုင်ငံတကာကိုအကူအညီတောင်းချင်တယ်ပြီးလို့ရှိရင်ကျွန်တော်တို့အခုလိုမျိုးဒုက္ခရောက်နေတဲ့စစ်ဆောင်တွေကိုအကူအညီတွေလူသားချင်းစာနာထောက်ထားမှုတွေကိုဒီထက်ပိုပေးဖို့ကျွန်တော်တို့တောင်းဆိုတယ်ဟုတ်ကဲ့ဒေါ်လူကူစပေးဆောင်စခန်းကိုရောက်ရှိလာတဲ့စပေးဆောင်တွေကတော့ကီနီပီနယ်အတွင်းဒီမော့ဆိုလွိုက်ကောရှာဒိုနဲ့ရှမ်းပီနယ်တောင်ပိုင်းကဒေသခံတွေဖြစ်တယ်လို့ဆိုပါတယ်စကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တာတွေနဲ့လေယာဉ်နဲ့ဘုံးကျဲတိုက်ခိုက်တာတွေကြောင့်ကျေးရွာတွေထဲမှာနေလို့မရတော့တဲ့အတွက်နေရက်ကနေထွက်ပြေးသိမ်းရှောင်လာတာလို့ပြောပါတယ်ဒိုနိုကူစပေးဆောင်စခန်းကိုထွက်ပြေးသိမ်းရှောင်လာတဲ့စပေးဆောင်9000နီးပါးအတွက်တာမကကီနီပီနယ်ထဲကစစ်ပေးဆောင်တွေဟာရိတ်ခါမလုံလောက်တာရိတ်ခါပြက်လက်တာတွေကိုကြုံတွေ့နေရတဲ့အတွက်နိုင်ငံတကာအကူအညီပေးရအဖွဲ့တွေအနေနဲ့ဒီထက်ပိုပြီးကူညီထောက်ပံ့ပေးဖို့နဲ့ထိုင်းနိုင်ငံကလည်းလူသားချင်းစာနာထောက်ထားမှုအကူအညီပေးနေတဲ့အဖွဲ့တွေကိုနေဆက်ဖြတ်ကျော်ခွင့်ပေးဖို့စစ်ပေးဆောင်တွေနဲ့အကူအညီပေးရအဖွဲ့တွေကတောင်းဆိုထားပါတယ်